ကဲခုကတော့ပြမယ်ဟာတော့ဘူအောင်ကျော်ကမတွေ့တော့ဘူးဗျာနော်ကျွန်တော်ဘို့တို့လမ်းမကြီးတိုင်းမောင်းနေတယ်ဘူအောင်ကျော်ကမတွေ့တော့ပါဘူးမတိတော့မှလည်းဆိုတော့တိမ်ပြူကနေတွေ့မယ်တိမ်ပြူကနေတော့ထောင်ဆင်းမယ်မနေ့ကတော့ကျွန်တော်တိမ်ပြူကနေပြီးတော့ sorry ဘူအောင်ကျော်ကနေပြီးတော့တော့ထောင်ဆင်းထားတယ်ခုဘို့တို့လမ်းပေါ်ကနေပြီးတော့တိမ်ပြူကနေပြီးတော့တော့ထောင်ဆင်းမှာဖြစ်ပါတယ်โอเคဒီတော့ဒီမှာကျွန်တော်အောင်ဆင်းလိုက်ပြီစိုင်းမုတ်တွေလည်းရှိနေပါတယ်အညီစိုင်းမုတ်တွေလည်းနော်ဒီပါကဲစုံနေပေးပြီဗျာစနေပေးတာပြီဒါပေမဲ့ပြီးသွားရင်တော့ပြီးသွားတယ်နော်ကဲပြန်စီနေဘယ်တော့လဲပြီးသွားရင်တော့စက္ကန့်50လောက်ရှိတယ်စက္ကန့်50လောက်ဆိုတော့လည်းကျွန်တော်စောင့်မှာပေါ့နော်โอเคစောင့်မယ်ကျွန်တော်တွေ့ကြတဲ့အခါမှာကျွန်တော်တို့ညာဘက်အောင်ဆုံးကြောပဲရအောင်ဝင်ရမှာမယ်နော်တွေ့ကြတဲ့အခါမှာညာဘက်အောင်ဆုံးကြောပဲရအောင်ဝင်ရမယ်โอเคအားတွေချက်ထားတယ်ဘာညာဆိုတော့တစ်မျိုးပေါ့နော်ဒါလေးကကျွန်တော်ဗီဒီယိုတွေကိုကြည့်ပြနေတဲ့လူတွေဆိုလို့ရှိရင်တော့နားလည်ပါတယ်အမြဲပြောထားပြီးသားစကားတွေပါနော်โอเคကျွမ်းပြီးသားလူတွေကတော့နားလည်ပြီးသားနော်ကျွမ်းပြီးသားလူတွေကိုမဆိုလို့ဘူးနော်ကျွမ်းပြီးသားလူတွေကိုကျွန်တော်မဆိုလို့ဘူးကျွန်တော်ဗီဒီယိုလေးတွေကိုကြည့်ပြီးတော့ခုမှလေးလာနေစေတင်ယူနေစေဒီညီမတွေအကိုတွေအမတွေကိုပြောပါတယ်တဲ့ကွက်ပြီးဘာမှလောစရာမလိုကျွန်တော်တို့နော်ဟုတ်ကဲ့တော့လူကူညရလည်းရှိတယ်နော်ကိုတော့လောစရာမလိုဘူးအောင်ဆုံးပြောဝင်တယ်ပြီးတော့မှမှန်ကြည့်တယ်စကနပေးတယ်ပေါ်တင်တယ်နော်ပြပိတ်တယ်စကနဘောရရှေ့ရလမ်းဒီဘာလမ်းလဲဆိုတော့မွန်တာလမ်းကိုပေါ်တယ်လေးရလဲကြည့်ပြီးတော့အဲ့လေအဲ့မွန်တာလမ်းဒီကျွန်တော်ညာပဲခွေးလို့ရမှာဖြစ်တယ်ဘယ်ခွေးလို့မရဘူးကျွန်တော်ဘယ်ခွေးကျင်တယ်ဗျအဲ့လိုဘယ်လိုသွားဘူးနောက်လမ်းဆင်းမှာပေါ့နောက်လမ်းကျွန်တော်တို့အော်တာနိတ်လေးဟောတားပြီဗျဟိုမှာကျန်တားပြီHonda Stream တဲ့ဒီကားလေးက Stream လေးကိုတားပြီဘာလို့တားရလဲမသိဘူး Stream လေးကိုတားပြီခုနကလည်းဟို password ကဘုံကျော်ကအောက်မှာရှိနေတယ်နော်တွေ့လိုက်တယ်နော်ခုနကကျွန်တော်မလေးကပြောထားတဲ့မြင်းပြက်လေးတွေကိုဖြတ်တန်းပြီးမားတဲ့လူတွေကိုစီကံဖောက်လာလို့ပေါ့နော်အဲ့လိုလေးတွေရှိပေါင်းရှိနေတယ်အရှိန်ယူတာဖြစ်နိုင်တယ်ကဲဒီကားလေးက꿰မှာတယ်ကျွန်တော်တန်းစီရမှာပေါ့ကျွန်တော်အောက်မှာလည်းမလုပ်ဘူးဒါတွေလားဟုတ်ပြီဟို꿰မယ်ဘယ်ခဏလဲတန်းစီရမှာနော်ခေဒီမှာကျွန်တော်꿰မယ်ကျွန်တော်ဝေးရနေကိုကြော်သွားပြီအဲ့တော့ကျွန်တော်အိတ်စိတ်သွားတယ်ကဲကားကြီးကြော်ပေးရနေပြီးတော့ကပ်မြောင်ဝင်မယ်ဗျာဟုတ်ပြီကဲစက်ကနေပြန်နေကျွန်တော်တော့ကို꿰မှာကြည့်နော်နေရရဲ့လမ်းရဲ့ကြီးတွေပြန်နေနော်ကဲဒီကတိမ်ပြူကနေ꿰ပြပါဖြစ်နေတယ်နော်တိမ်ပြူလမ်းခုမောင်းနေတာဒီတိမ်ပြူလမ်းလို့ခေါ်တယ်တိမ်ပြူကနေပြီးတော့ဟိုကျိုးလမ်းပေါ်ကနေပြီးတော့ဒါတိမ်ပြူလမ်းကိုလို့သိနေဒီမှာတော့ဖြတ်တယ်ပြီးတော့မဟာဗန္ဓုလလမ်းပေါ်တက်ပြီးခုပါဒီစင်းတော့ဒီအောင်တော့ဘူးတက်လဲကြည့်လိုက်နော်ကြည့်လိုက်ဟောဒီလိုတက်တာလေဗျာအောက်မှာရက်ကားတွေရှိရောကျွန်တော်တို့တော့ကြောလေးကိုနည်းနည်းမြောင်တင်သွားတယ်နော်အောက်ဆုံးကြီးမဝင်တော့ဘူးနော်โอเคအဲ့လိုပဲဝင်ရပါကဲစကနေပေးတယ်မရှင်းသေးဘူးကျွန်တော်ဝင်သေးဘူးနော်စကနေတော့ပေးထားတယ်ဝင်ပြီโอเคပြီဒါပဲပြန်ပိတ်တယ်စကနေတက်ဖြတ်မယ်ရှစ်ပွားโอเคဟုတ်ပြီနော်ဒါဆိုရင်ဝင်ရနေဝင်နေဟာဝင်ပြနေတာဖြစ်တယ်အဲ့လိုနားလည်မယ်ဖြစ်ပါတယ်မနေ့ကလည်းကျွန်တော်တင်ထားတယ်နော်ဒီနေ့တင်ပါတယ်ဆိုတော့တင်ထားတာဖြစ်တယ်ဒါလေးကိုကျေးဇူးတင်ပါတယ်